အားလုံးမင်္ဂလာပါကျွန်တော်ဒီပြည့်မြန်မာရဲ့ season 1ကလေးကနေကြိုဆိုပါရစေဒီ season 1ကလေးကိုတော့ကျွန်တော်တို့ mobile monday လို့အမည်ပေးထားပါတယ်ကျွန်တော်အရင်တစ်ပတ်ကလေးကစမလို့ပေါ့နော်ဒါပေမဲ့အခု covid တွေပါတွေဖြစ်နေကြတဲ့အခါကျတော့ကျွန်တော်လည်းဗီဒီယိုတွေကျွန်တော်မတင်ရင်လေးရတဲ့ဟိုဒီတစ်ပတ်ကိုကျွန်တော်ရွှေ့လိုက်တာဖြစ်ပါတယ်အဲ့တော့ mobile monday ဆိုတဲ့ season ကတော့ကျွန်တော်တို့သူ့ရဲ့နာမည်တိုင်းပဲ monday တိုင်းမှာကျွန်တော်တို့ online ကနေငွေရှာနေတဲ့လူတွေ online ကနေကျွန်တော်တို့ mobile ကိုသုံးပြီးတော့မှ channel ထောင်နေတဲ့လူတွေသူတို့အတွက်ကိုအကောင်းဆုံးဖြစ်မဲ့ကျွန်တော်တို့ mobile apps အကြောင်းတွေ mobile tips and tricks တွေနောက်ပြီးဘယ်လိုလုပ်ရမလဲဆိုတဲ့ tutorial ဒါတွေကိုကျွန်တော်ဖုန်းကိုသုံးပြီးတော့မှဒါတွေအားလုံးရှင်းပြမယ့်အစီအစဉ်လေးဖြစ်ပါတယ်အဲ့တော့ mobile monday season 1ကလေးကျွန်တော်စပါပြီအဲ့တော့ဒီ season လေးမစခင်မှာကျွန်တော်အရင်ဆုံးပြင်ဆင်စရာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube maker standard အသစ်ကျွန်တော်တို့စတင်ပါပြီ YouTube maker standard အသစ်မှာကျွန်တော် video စုပေါင်း90တောင်ကျွန်တော်တို့ပါဝင်မှာဖြစ်ပြီးတော့မှ Facebook group ကနေပြီးတော့မှ live line တင်လို့ရမယ့် season ဖြစ်ပါတယ်တင်တန်းကြီးကိုလည်းကျွန်တော်1000ခွဲပဲကျွန်တော်သတ်မှတ်ထားပြီးတော့မှအနည်းဆုံးဈေးပေါ့နော်1000ခွဲနဲ့ကျွန်တော်လက်ခံပေးနေပါတယ်ဒီနေ့မှကျွန်တော်တို့စတာဖြစ်ပါတယ်ဒီ YouTube maker standard မှာကျွန်တော်တို့ဟိုးအစကျွန်တော်တို့ YouTube စပြီးလုပ်ရမယ့်လူတွေအတွက် basic ကနေစပြီးတော့မှအခု channel လေးပြတ်ကြတဲ့ community guideline အကြောင်းတွေကျွန်တော်တို့ဒီ copyright အကြောင်းတွေကနေစပြီးတော့မှ Gmail စထောင်တာကနေစပြီးတော့မှ channel အတွက်ကျွန်တော်တို့လိုအပ်တဲ့ profile picture ဆွဲတာ cover ဆွဲတာ edit လုပ်တာအတန်ပိုင်းအားလုံးအပြင်ဟိုမှကျွန်တော်တို့ရဲ့ကိုယ်ပိုင် strategy 10ခု attackပေါ့နော်အဲ့ဒါအပြင်ကိုကျွန်တော်နောက်ပိုင်းမှာ live session တွေနဲ့လည်းကျွန်တော်ထပ်ပြီးတော့မှမိုးမှန်သွားဖို့လည်းရှိပါသေးတယ်ဒီတင်တန်းလေးကိုကျွန်တော်1000ခွဲနဲ့ join မှုအတွက်ကိုကျွန်တော်ဒီ channel ရဲ့ community tabs ထဲမှာကျွန်တော် post တင်ထားတာရှိပါတယ်ဒါမှမဟုတ်အောက်မှာလည်း description ထဲမှာကျွန်တော် link လေးထည့်ပေးပါမယ်အဲ့ဒါနေသွားပြီးတော့မှကြည့်လိုက်ပါ okay ဒီတစ်ပတ် mobile money season ကနေကျွန်တော်ပြောမယ့်အကြောင်းအရာလေးကတော့မိတ်ဆွေရဲ့ YouTube channel ကို grow ဖြစ်ဖို့အတွက်ကိုလိုအပ်တဲ့ application 5ခု plus bonus application တစ်ခုအကြောင်းကျွန်တော်ဒီနေ့ပြောမှာဖြစ်ပါတယ်အဲ့တော့ဒီမှာပြောမယ့် mobile apps တွေအားလုံးရဲ့ download link တွေကိုကျွန်တော်အောက်ကဒီ video description ထဲမှာထည့်ပေးထားမှာဖြစ်ပါတယ် okay ကျွန်တော်ကြည့်လိုက်အောင်Okay ပထမဆုံးကျွန်တော်စပြောမယ့် application လေးရဲ့နာမည်ကတော့ YouTube Buddy လို့ကျွန်တော်တို့ခေါ်ပါတယ်ဒီမှာကျွန်တော် screen လေးကိုမြင်ရမယ်ထင်ပါတယ်အဲ့တော့ဒီ YouTube Buddy ဆိုတဲ့ application ကတော့ဒါကတော့ကျွန်တော်ရဲ့ပုံမှန်သုံးနေကြကျွန်တော်တို့ဒီ YouTube channel analyze လုပ်တဲ့ tool ပေါ့နော်အဲ့တော့ YouTube Buddy ကသူကfree ရှိတယ် page ရှိတယ်ကျွန်တော် free ကတော့ကျွန်တော်တို့တော့တပြားမှပေးစရာမလိုဘဲကျွန်တော်တို့သုံးလို့ရတယ်ဒါပေမဲ့သူ့မှာ limitation တွေရှိတယ်ဆိုတော့ free limitation ကတော့ကျွန်တော်တို့ဘာတွေရှိလဲဆိုလို့ရှိရင်ကျွန်တော်တို့ tag list လို့ခေါ်တဲ့ feature ကို3ခုပဲသုံးလို့ရတာတို့နောက် keyword ရှာတဲ့ feature ကိုကျွန်တော်တစ်နေ့ကို10ခုပဲရတာတို့အဲ့လိုမျိုး limit ကလေးတော့ရှိတယ်ပေါ့နော်free လည်းသုံးလို့ရပါတယ်ဒါကတော့ကျွန်တော်ကအခုလောလောဆယ်ကျွန်တော် pro plan ကိုကျွန်တော်ဝယ်ပြီးတော့သုံးထားတာပေါ့နော်ဆိုတော့ဒါကကျွန်တော်ရဲ့ကျွန်တော်ဖုန်းနဲ့ application ဝင်ထားတာပါအဲ့တော့ application download လိုက်ပါပြီးတော့လို့ရှိရင် YouTube Buddy ကို YouTube account နဲ့ကျွန်တော် sign in ဝင်ရပါတယ်ဝင်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့အဓိကကျွန်တော်သုံးနေရှိတာတော့ကျွန်တော်ဒီ Tag Explorer ဆိုတဲ့ feature ကိုကျွန်တော်သုံးနေရှိပါတယ်အဲ့တော့ Tag Explorer ဆိုတဲ့ feature ကတော့ဥမာကျွန်တော်တို့ keyword တစ်ခုခုရှာလိုက်မယ်ဥမာ make money online မြန်မာပေါ့Okay အဲ့တော့ကျွန်တော်တို့ဒီလို keyword ကိုဒီလိုရှာလိုက်တဲ့အချိန်မှာကျွန်တော်တို့သူကဘာပြပေးလဲဆိုလို့ရှိရင်ဒီလို data လေးတွေကျွန်တော်တို့ပြပေးပါတယ်အဲ့တော့ search volume ကျွန်တော်တို့ search volume လို့ခေါ်တဲ့ရှာတဲ့လူနေလားများလားတို့နောက်ပြီးတော့လို့ရှိရင်ကျွန်တော် competition ဘယ်လောက်ရှိတယ်လဲတို့နောက်ပြီးရင်ကျွန်တော်တို့ overall အနေနဲ့ဘယ်လောက်ထိကျွန်တော်တို့ target ထားလို့ရလဲဒါတွေသူကလို့ပြပေးတယ်ပြီးရင်ဒီမှာ related text တွေလည်းကျွန်တော်တို့ပြပေးတယ်ဆိုတော့ YouTube Buddy ကအဲ့လိုမျိုး text တွေရှာလို့ရတယ်ပြီးရင် topic တွေ plan လို့ရတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့tag list လို့ခေါ်တဲ့ကျွန်တော်ရှာတွေ့တဲ့ text တွေကို list လုပ်ထားလို့ရတယ်ဒီကတော့ YouTube Buddy ရဲ့အသုံးကကျွန်တော်တို့ရဲ့ YouTube channel ကို analyze လုပ်ဖို့အတွက်ကိုသူကသုံးတာပေါ့နော်ဆိုတော့ YouTube Buddy မသုံးရသေးဘူးဆိုလို့ရှိရင် free version နဲ့အခုစမ်းသုံးကြည့်ပါကျွန်တော် download link ကိုအောက်မှာကျွန်တော်ထည့်ပေးထားပါမယ်နံပါတ်1 application YouTube Buddy ဖြစ်ပါတယ်Okay နံပါတ်2ကျွန်တော်ပြောချင်တဲ့ application ကတော့ Canva လို့ခေါ်တဲ့ application ပေါ့အဲ့တော့ Canva ကတော့ကျွန်တော်တို့တကယ်တော့သူက web version လေးရှိတယ်ပြီးရင်ကျွန်တော်တို့ဒီ Android နဲ့ iOS application version တွေလည်းရှိတယ်ကျွန်တော်တို့က web ကိုအသုံးမရတယ်ဒါပေမဲ့ဒီမှာတော့ mobile apps တွေအကြောင်းပြောမှာဆိုကျွန်တော် mobile apps ကိုပဲကျွန်တော်တစ်ချက်ပြောပြပေးမယ်အဲ့တော့ Canva လို့ခေါ်တဲ့ application ပါကျွန်တော် Canva လို့ခေါ်တဲ့ application လေးဒါလေးရှိပါတယ်ဆိုတော့အောက်မှာကျွန်တော် link လေးကျွန်တော်ထားပေးပါမယ်အဲ့တော့ camera ကကျွန်တော်တို့ design တွေဆွဲတာပေါ့အဲ့တော့ကျွန်တော်ဘာ design တွေဆွဲလို့ရဆိုလို့ရှိရင် profile picture design တွေဆွဲလို့ရတယ် cover တွေဆွဲလို့ရတယ်နောက်ပြီးတော့လို့ရှိရင်ကျွန်တော်တို့ YouTube မှာပုံမှန်ဆွဲနေကြ thumbnail တွေကျွန်တော်တို့တင်မှုတော့ကို thumbnail design တွေကျွန်တော်တို့ဆွဲလို့ရတယ် okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်လို့ရှိရင်ဒါကျွန်တော်တို့ camera ရဲ့အရှိပေါ့နော် camera ရဲ့ဟိုကျွန်တော်တို့စဝင်တွေ့ရမယ့်ဟာပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ဒီမှာကြည့်လိုက်လို့ရှိရင် create design ဆိုတဲ့နေရာမှာ logo ရှိမယ် flyer ရှိမယ် cat ရှိမယ်နောက်အပေါ်ကနေပြီးတော့ဒီ search Canva ကနေပြီးတော့ကျွန်တော်တို့ရှာလို့ရတယ်ဥပမာ YouTube thumbnail မတွေ့လား YouTube thumbnail ရှိပါတယ်ရှာလိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ
YouTube thumbnail နဲ့ဆိုင်တဲ့ဟာတွေကျွန်တော်တို့ပြပေးနေတယ်အဲ့ဒီမှာဆိုပါစို့ဒီမှာ free ရတဲ့ဟာတွေရှိတယ်သူကတော့ free လည်းရှိတယ် paid တွေလည်းရှိတယ်ဒါပေမဲ့ free နဲ့တင်တော်တော်လေးကိုကောင်းတယ် Canva လေကျွန်တော်တို့ free ပဲအသုံးများတယ်ကျွန်တော် mixer တွေလည်းကျွန်တော် free သုံးလို့ရတယ်။ Okay တော့ကျွန်တော်တို့ဒီမှာနမူနာကြည့်ရအောင်ဒီလို thumbnail မျိုးဆိုပါဆိုကျွန်တော်တို့ဒီမှာ top 5 cheap laptop ဆို thumbnail ဒါလေးကျွန်တော်သဘောကျရဲဆိုဒါလေးကိုနှိပ်လိုက်ရုံပဲပြီးတဲ့အခါကျလို့ရှိရင်သူ့ရဲ့ template တွေကျွန်တော်ယူသုံးလို့ရတာပေါ့နော်။ template ကိုကျွန်တော်သုံးပြီးတော့မှဥမာဒီမှာကျွန်တော်မြင်နေရတဲ့ပုံပြင်လို့ရတယ်စာအုပ်ပြင်လို့ရတယ်ပြီးတဲ့အခါကျတော့ logo တွေပါထည့်လို့ရတယ်ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီ Canva နဲ့ကျွန်တော်လုပ်လို့ရတယ်။ဆိုပါစို့ဒီမှာဒီစာအုပ်ကျွန်တော်ကြိုက်တာလေးပြင်မယ်ထားပါတော့အခုကျွန်တော်တို့ YouTube makers that's training ပေါ့နော်ပြီးရင်ဒီမှာထားပါတော့ special training okay ပြီးတော့လို့ရှိရင်အပေါ်မှာကျွန်တော် logo ထည့်မယ်ဒါပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒါလေးကို export ထုတ်လိုက်လို့ရှိရင်ကျွန်တော်တို့ thumbnail နဲ့ကျွန်တော်တို့သုံးလို့ရပြီ okay တခြားတကယ်လို့သူ့ရဲ့ဒီသူပေးထားတဲ့ template တွေကျွန်တော်တို့မသုံးချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကိုယ့်အကိုကြိုက်တဲ့ပုံနဲ့ကိုကြိုက်တဲ့စာနဲ့ကျွန်တော်တို့ထည့်လို့ရတယ်ဥပမာဆိုပါစို့မနမ home ကနေပြီးတော့ကျွန်တော်တို့ခုနကျွန်တော်တို့ရှာတဲ့ YouTube thumbnail YouTube thumbnail တစ်ချက်ရှာကြည့်မယ် okay YouTube thumbnail မှာကျွန်တော်တို့ blank ကိုကျွန်တော်ယူလိုက်ပြီးတော့လို့ရှိရင် blank ကျွန်တော် thumbnail တွေကျွန်တော်လုပ်လို့ရတယ်အဲ့တော့မှာကိုထည့်ချင်တဲ့ဟာလေးကျွန်တော် template တွေထည့်ရင်ထည့်မထည့်လို့ရှိရင် element တွေထည့်ရင်ထည့်ကိုသုံးချင်တဲ့ဟာကိုပုံကိုကျွန်တော် upload တင်ပြီးတော့လည်းသုံးလို့ရတယ်တော့စာတွေဒီမှာရေးလို့ရတယ်ဆိုတော့အစုံပဲတော့ gallery တွေကနေပြီးတော့ကျွန်တော်တို့ဖုန်းတွေကနေပြီးတော့ဒါမှမဟုတ်ကျွန်တော်တို့ဒီ application gallery တွေကနေပြီးတော့လည်းယူသုံးလို့ရတယ်အစုံကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီ thumbnail တွေတခုတည်းမဟုတ်ဘူးသူကဒီ thumbnail တခုတည်းမဟုတ်ဘူးသူကကျွန်တော်တို့ Facebook post လုပ်မလား Instagram post လုပ်မလားနောက်ပြီး video တိုလေးလုပ်မလားသူအများကြီးလုပ်လို့ရတယ်သူ free လဲတော်တော်လေးစုံတာဖြစ်တဲ့အတွက်ကျွန်တော်တို့သဘောကျတယ် Canva ကိုလေအဲ့တော့ Canva application မ download ရင် download လိုက်ပါအောက်မှာကျွန်တော် link လေးပေးထားပါမယ် okayနောက်ထပ် number 3ကျွန်တော်ပြောချင်တဲ့ mobile apps ကတော့ကျွန်တော် Notion လို့ခေါ်တယ်So Notion ကတော့သူကတော့မူရင်းကတော့ note taking application ပဲ note တွေမှတ်တဲ့ကျွန်တော် application ပဲဒါပေမဲ့သူက note မှတ်တာအပြင်သူကအရန် powerful ဖြစ်တယ်ဘယ်လို powerful ဖြစ်လဲဆိုလို့ရှိရင်သူကကျွန်တော်တို့ content calendar ပေါ့ကျွန်တော်တို့ရဲ့ဒီ YouTube မှာ table content calendar content တွေကိုကျွန်တော်တို့ကြိုပြီးတော့ plan လုပ်ထားတဲ့ calendar ကျွန်တော်တို့လုပ်လို့ရတယ်တခြားပေါ့ဥမာဆိုတော့ကျွန်တော်တို့ team အနေနဲ့ collaboration လုပ်လို့ရတယ်ကျွန်တော်တို့ project ကို track လုပ်လို့ရတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ data တွေ collect လုပ်လို့ရတယ်ကျွန်တော် online ကနေပြီးတော့ရှာတွေ့တဲ့ကျွန်တော်တို့ဒီ content idea တွေအကုန်လုံးကျွန်တော် Notion ထဲကိုပြည့်ထည့်ပြီးကျွန်တော်မှတ်ထားလို့ရတယ်ပြီးတော့လို့ရှိရင်အဲ့မှာကျွန်တော်တို့ဒီ notes ရေးလို့ရတယ်ကျွန်တော် budget တွေတွက်လို့ရတယ်အများကြီးတွက်လို့ရတယ် template တွေလည်းအများကြီးရှိပြီးသားပြီးရင်သူ့ရဲ့အကောင်းဆုံးချက်ကကျတော့သူကကျွန်တော်တို့လို individual ကိုယ့်ကိုတယောက်တည်းသုံးမယ်ဆိုရင် free ကျွန်တော်တို့တခြား team member တွေပါခေါ်ပြီးတော့မှအလုပ်ကျွန်တော် business တစ်ခုအနေနဲ့ချိတ်ပြီးသုံးတယ်ဆိုမှပတ်စံပေးရတာအဲ့တော့ free version ကြီးကဟိုတော်တော်ကြီးကိုကောင်းတာလုံးဝ version အပြည့်အစုံ free ရတဲ့ပုံစံမျိုးအဲ့တော့ကျွန်တော်တော်တော်သဘောကျတယ်ကျွန်တော်အဲ့ဒါအမြဲတမ်းသုံးနေတာအဲ့တော့ Notion ဆိုတာကတော့ဒီဘက်ထောင်းမှာရှိတဲ့ application ပုံစံမျိုးလေးပါတော့ဝင်တိုင်းတဲ့ဒီမှာကျွန်တော်စပြီးကျွန်တော်တွေ့ပြန်လိမ့်မယ်ကျွန်တော်ဒီမှာ DBS မှာ YouTube channel ကျွန်တော် channel အတွက်ကိုကျွန်တော်ဒီမှာ high priority low priority ဘာတွေလုပ်မယ်ဆိုတော့ကျွန်တော်တခါတည်းမှတ်ထားတယ် content database ကျွန်တော်တင်ဖို့အတွက်ကိုကျွန်တော် content တွေကိုကျွန်တော်ဒီမှာ content database ကိုမှတ်ထားတယ် content calendar ကိုတောင်းလိုက်လို့ရှိရင်ကျွန်တော်နောက်တင်မဲ့ video တွေကိုဒီမှာကျွန်တော်ဒီမှာပုတ်လေးနဲ့ဘယ်အဆင့်ရောက်နေပြီထားပါတော့ဘာဆိုလို့ရှိရင် idea in progress စပြီး pending နေပြီပြီးရင် publish တင်ပြီးသွားပြီပြီးရင်ကျွန်တော်တို့ဒီမှာ timeline နဲ့ deadline calendar ဘယ်နေ့မှာဗာတင်ရမယ်ကျွန်တော် deadline အကုန်သတ်မှတ်ပြီးသားရှိတယ်ပြီးရင် launch calendar ဘယ်နေ့မှာတင်ပြီးသွားပြီဆိုတဲ့ဟာကိုကျွန်တော်သတ်မှတ်ထားတာရှိတယ်တခါလေးကိုချိုးထည့်ထားလို့ရတယ်နောက်ပြီး idea book ကျွန်တော် idea ရှာတဲ့နေရာမှာသုံးတဲ့ idea book အဲ့ဒါတွေသုံးလို့ရတယ်ပြီးရင်သူ့ရဲ့ကောင်းတဲ့တစ်ချက်ကကျွန်တော်တို့ဒီ mobile တခုလည်းမဟုတ်ဘူးကျွန်တော်တို့ဒီကွန်ပျူတာမှာလည်း Notion ဆိုတဲ့ application install လုပ်ပြီးတော့နှစ်ခုစိတ်လုပ်လို့ရကျွန်တော်ဆိုလို့ရှိရင်ကွန်ပျူတာရေးတယ်ဖုန်းမှာတွတ်တူ auto သွားပြီးမှတ်တယ် web ကနေလုပ်တယ်ဖုန်းမှာ auto သွားမှတ်တယ်အဲ့လိုမျိုးကျွန်တော်တို့စိတ်လုပ်လို့လည်းရတယ်ပေါ့နော်ပြီးတော့လို့ရှိရင်ဥမာကျွန်တော်ရှိမှာကျွန်တော်အပိုင်းတွေခွဲထားတာအများကြီးရှိတယ်ဟုတ်လားအဲ့တော့50 video idea ဘာညာပေါ့ဗျာပြီးရင်ကျွန်တော်ထည့်ထားတဲ့ဟာတွေအများကြီးရှိတယ်ဒါတော့ကျွန်တော် idea ရှောက်ထည့်ထားတာပေါ့okay အဲ့တော့ Notion application ကိုလည်းကျွန်တော်သုံးသင့်ကြပါတယ်အောက်မှာကျွန်တော် link လေးပေးထားပါမယ်Okay နံပါတ် 4 application ကတော့ရှင်းပါတယ် YouTube Studio YouTube Studio ကိုကျွန်တော်တို့ကတော်တော်များများကွန်ပျူတာနဲ့ပဲကျွန်တော်တို့သုံးကြရတယ်ဒါပေမဲ့ mobile application ရှိတယ်ဆိုတော့တချို့တွေသိတာမသိဘူးဆိုတော့
YouTube Studio ဆိုတဲ့ application ကိုလည်းကျွန်တော်တို့ install လုပ်ထားလို့ရတယ် YouTube Studio install လုပ်ထားခြင်းကျွန်တော်တို့ဘာတွေကောင်းလာလဲဆိုလို့ရှိရင်ဥစ္စာကိုပေါ့နော် comment တွေပိုင်းလာမှတ်တဲ့အခါမှာကျွန်တော်တို့ YouTube Studio ကနေတခါလဲလှမ်းပြီးပြန်လို့ရတာမျိုးကျွန်တော်လုပ်လို့ရတယ်ပြီးရင်အခုဘာတွေဖြစ်နေပြီလဲ data အခုကျွန်တော်တို့နောက်ဆုံးတင်ခဲ့တဲ့ video ဘာဖြစ်နေပြီလဲအဲ့ဒါမျိုးတွေကိုဒီ Studio ကနေတခါလဲကြည့်လို့ရတယ်ပေါ့နော်အဲ့တော့ကြည့်ကြည့်အောင်အဲ့တော့ YouTube Studio ဝင်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ဟိုဘက်က mobile က YouTube Studio ပုံစံမျိုးပဲဒီမှာကျွန်တော် YouTube Studioကျွန်တော်တို့မြင်ရတယ် data တွေအကုန်မြင်နေရတယ်ပြီးရင်နောက်ဆုံးတင်ခဲ့တဲ့ video တွေအကောင်းဆုံး video တွေ real time view တွေဒါတွေအကုန်လုံးကိုကျွန်တော်တို့တစ်ခါလဲမြင်ရတယ်ပြီးရင် comment ပိုင်းဆိုလို့ရှိရင်ဒီမှာ comment တွေတစ်ခါလဲကျွန်တော်ဒီကနေ comment ကိုတွားရွေးပြီးရင် comment တွေတစ်ခါလဲကျွန်တော်တို့ပြန်လို့ရတယ်ဒါမျိုးပေါ့နော်ကိုပြန်ခြင်းတဲ့ဟာပြန်အသေးပေးခြင်းတဲ့ဟာလေးတွေပေးအဲ့ဒါမျိုးကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ on the go မှာ YouTube ကိုကျွန်တော်တို့ analyze လုပ်ဖို့အတွက် YouTube ကိုကျွန်တော်တို့လေ့လာဖို့အတွက်ကိုဒီကနေပြီးတော့မှYouTube Studio ကိုကျွန်တော်တို့ application ကိုတုံးလို့ရပါတယ် download ဆွဲလိုက်ပါမဆွဲရသေးဘူးဆိုလို့ရှိရင် Okay number 5ကတော့ကျွန်တော်တို့ screen stream mirroring လို့ခေါ်တဲ့ application အဲ့တော့ screen stream mirroring ကအခုဘာလို့လဲဆိုလို့ရှိရင်ကျွန်တော်အခုလုပ်နေတဲ့ပုံစံမျိုးပဲကျွန်တော်ဒီမှာစကားပြောတယ်ကျွန်တော်ရဲ့ဖုန်းကိုဒီကျွန်တော်တို့ OBS ကိုတစ်ခါလေးထည့်ပြီးတော့မှကျွန်တော်ဖုန်းကိုတစ်ခါလေးပြလို့ရတယ်ကျွန်တော်တို့ဒီကနေပြီးတော့လှမ်းပြီးတော့မှတစ်ခါလေး real time မှာပြလို့ရတယ် live လွှင့်ခြင်းနဲ့ဆိုလို့ရှိရင်ဒီဟာကိုကျွန်တော် live လွှင့်တာနဲ့ကိုကျွန်တော်ရဲ့ဖုန်း screen မှာတစ်ခါလေးလွှင့်မိတာဖြစ်နေပြီပေါ့နော်ဆိုတော့application icon လေးကတော့ဒီကောင်လေးပေါ့ဒီကောင်လေးနော်အလဲမှာကျွန်တော်ချပေးထားတယ် screen string mirroring လို့ခေါ်တယ်ဒါမှမဟုတ်လည်းကျွန်တော်အောက်မှာပေးပါမယ်သူ့ကိုတော့ကျွန်တော်ဖွင့်မပြတော့ဘာလို့ကျွန်တော်ဒါကိုသုံးနေတာမို့လို့သူကလည်း free နဲ့ pro ရှိတယ်နော်အဲ့တော့ကျွန်တော်ကတော့အခုလောဆယ် pro ဝယ်သုံးထားတယ် free ကတော့သူကကန်သက်ချက်ကဘာရှိလဲဆိုလို့ရှိရင် minute နဲ့ကန်ထားတာရှိတယ်minute 20ပဲလားမသိဘူး1တစ်ခါလေးလွှင့်လို့ရတယ် minute 20ပြီးသွားလို့ရှိရင်ပြန်ပြုတ်ကြသွားတယ်တစ်ခေါက်ပြန်ဖွင့်တစ်ခေါက်ပြန်ချိန်ရတယ်ကျွန်တော် pro ဝယ်ထားတာတော့ကြော်ညာလည်းမရှိတော့ဘူးနောက်တစ်ခုကကြိုက်တဲ့လောက်ကျွန်တော်ချိန်လို့ရသွားတယ်အဲ့တော့ game ကစားတဲ့လူတွေအတွက်ကကျတော့ pro ဝယ်ပြီးတော့တောက်လျှောက်ကြီး3နာရီ4နာရီကစားမယ်ဆိုလို့ရှိရင်เนาะ pro ကတော့ပိုကောင်းတာပေါ့နော်ကျွန်တော်တို့ဒီ free ကတော့သူက minute 20ဆိုလို့ရှိရင်ပြုတ်ကြမှာဆိုတော့လေအဲ့တော့ minute 20နဲ့တင်တယ်ကျွန်တော်အမှန်မအောင်ဆိုရင် okay အဲ့တော့ဒီ screen stream mirroring application လေးကိုလည်းကျွန်တော် download ဆွဲဖို့ကျွန်တော်အောက်မှာ link လေးပေးထားပါမယ်ပြီးရင် bonus လေးတစ်ခုကျွန်တော်ပြောစရာရှိပါတယ်bonus application ကတော့ကျွန်တော်တို့ Anchor လို့ဆိုခေါ်တဲ့ application ပေါ့ Anchor ဆိုတော့ကျွန်တော်တို့အခုခေတ်စားလာတဲ့ podcasting လုပ်တာပေါ့ဆိုတော့ podcast ကတော့ကျွန်တော်တို့ကဘာလုံးမှာတော့အများကြီးဖြစ်နေပြီကြာလိုက်ကြာခဲ့ပြီကျွန်တော်ဆိုလဲ podcast စလုပ်တာ2000နဲ့မှ16လား19လားမသိကျွန်တော်မေ့သွားပြီ16 19 18 3ခုတည်းတစ်ခုပဲအဲ့တော့အဲ့ကလေးကကျွန်တော် podcast စလုပ်ဖြစ်တယ်ဆိုတော့ podcast ရဲ့သဘောကကျွန်တော်တို့ဒီလိုမျိုး YouTube video တွေလိုပဲဒါပေမဲ့သူအတန်ကြီးပဲလာတာပေါ့နော်ရုပ်မပါဘူးအတန်ကြီးပဲလာတာအဲ့တော့အတန်ဥမာကျွန်တော် radio တွေကျွန်တော်တို့ဖွင့်ရတယ်ကျွန်တော်တို့ထားပြီးတော့ FM တွေကျွန်တော်တို့နားထောင်ရတဲ့ပုံစံမျိုးပေါ့ဗျာအဲ့မှာကျွန်တော်တို့က content တွေကို episode လိုက်ကျွန်တော်တို့သွားပြီးတော့သွားလို့ရတယ် podcast ကလည်းကျွန်တော်တို့နောက်တိုင်းမှာတော့ကျွန်တော်တို့နိုင်ငံတကာမှာတော့ဟိုဝင်ငွေရတဲ့နည်းလမ်းတစ်ခုပဲပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော်တို့ဝင်ငွေတိတ်ပြီးတော့လောလောဆယ်ရဖို့မလွယ်သေးဘူးပေါ့နော်ထားပါတော့အဲ့တော့ဒီ application ကကျတော့ Anchor ဆိုတဲ့ application ကကျတော့ကျွန်တော်တို့အဓိကဘာလုပ်ပေးလဲဆိုလို့ရှိရင်ကျွန်တော်တို့ podcast ကိုအလွယ်ကူဆုံးနဲ့အမြန်ဆုံးလုပ်လို့ရအောင်သူကလုပ်ပေးတယ် okay podcast ကိုအလွယ်ကူဆုံးနဲ့အမြန်ဆုံးလုပ်ရအောင်လုပ်ပေးတယ်အရင်တော့သူက standalone application ပေါ့အခုတော့သူ့ Spotify ကဝယ်သွားပြီเนาะဝယ်သွားပြီဆိုတော့ Anchor ဆိုတဲ့ application လေးရဲ့ဒီကောင်လေးပါကျွန်တော်တို့ဒီမှာ Anchor ဒီ logo လေးနဲ့เนาะ Anchor download လေးလည်းကျွန်တော်ပေးထားပါမယ်အဲ့တော့ဒီပါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ episodes တွေကျွန်တော်တို့မှာကျွန်တော်ရဲ့ your podcast ဆိုတဲ့နေရာကြည့်လိုက်လို့ရှိရင်ကျွန်တော်အရင်တင်ခဲ့တဲ့ episodes တွေဆိုတော့ကျွန်တော်ရဲ့ podcast ကို1000ကျော်ကျွန်တော်တို့ play လုပ်ထားတယ် estimated audience က3ပဲရှိတယ်ဘာလို့မြန်မာနိုင်ငံမှာ podcast ကလုပ်တဲ့လူနေတာပေါ့နော်ဆိုတော့ဒါကျွန်တော် February မတိုင်ခင်အထိကျွန်တော်တောက်လျှောက် podcast တွေကျွန်တော်လုပ်နေတယ်ပုံမှန်ကျွန်တော်လုပ်နေတယ်ဒါပေမဲ့ February နောက်ပိုင်းမှာကျွန်တော်လည်း podcast ကိုဆက်ပြီးမလုပ်ဖြစ်တော့ဘူးနောက်ပိုင်းတော့ကျွန်တော်ပြန်လုပ်ပါအောင် okayဆိုတော့ Anchor ဆိုတဲ့ application ကဘာလို့လုပ်ရလဲဆိုလို့ရှိရင် podcast အလွယ်ကူဆုံးလုပ်လို့ရတယ်ပြီးရင်အဲ့ဒီလောက်ထားတဲ့ podcast ကိုခုနက Spotify နဲ့မကောက် Apple iTunes တို့တခြား Google podcast တို့တခြား iCast တို့ကျွန်တော်တို့ platform 10ခုကျော်ပေါ့တခါလဲ share ပြီးတခါလဲတန်းပြီးတော့ publish လုပ်ပေးတယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ပြီးရင် phone တစ်လုံးနဲ့ကျွန်တော်တခြားဘာမှလုပ်စရာမလိုဒီ Anchor application ကိုဖွင့်ကျွန်တော်တို့စပြီးတော့ကျွန်တော်တို့ဒီမှာ podcast တစ်ခုစလုပ်တော့မယ်ဆိုပြီးတော့ tools ကနေနှိပ်တခါလဲ download တခါလဲအတန်သွင်းတခါလဲ edit လုပ်တခါလဲ post တခါလဲအကုန်အပြီးလုပ်လို့ရတယ်နော်တော်တော်လေးကိုကောင်းတယ်နောက်ပြီးတော့လို့ရှိရင်ကျွန်တော်တို့သူ့မှာဝင်ငွေရှာတဲ့အပိုင်းလေးနည်းနည်းပါတယ်ကြော်ညာပေါ့အဲ့တော့ကျွန်တော်တို့ရဲ့episode တွေပေါက်လာပြီကျွန်တော်တို့ရဲ့ဒီ podcast တွေစပြီးနာမည်ရလာပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ
podcast ရဲ့အရှိမသူကကျွန်တော်တို့ကြော်ညာလေးထည့်ပေးတယ်အဲ့ရတဲ့ကြော်ညာကရတဲ့ငွေကိုလည်းကျွန်တော်တို့ပြန်ပေးတာမျိုးသူကရှိတယ် okay အဲ့တော့ဒါ anchor ပါလောလောဆယ်ကျွန်တော်တို့ကိုယ့်အကူ podcast မလုပ်သေးဘူးဆိုလို့ရှိရင်တော့မှကျွန်တော်တို့ဒီမှာ discover ကနေပြီးတော့မှ podcast တွေကျွန်တော်တို့ရှာလို့ရတယ်ခုနကကိုကြားပေါက်တို့ပါတော့ podcast တွေဒီပေါ်မှာရှိတယ်အဲ့တော့တစ်ခါလေး download လုပ်ရတယ်ပေါ့နော်ဆိုတော့ anchor application download လေးကျွန်တော်အောက်မှာပေးထားပါမယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ပြောခဲ့တဲ့ application လေး5ခု plus bonus ကိုကျွန်တော်တို့မိတ်ဆွေချန်နေတဲ့မယ်လို့ကျွန်တော်မျှော်လင့်ပါတယ် now next week ဒီမှာလည်းကျွန်တော်တို့ mobile monday ကနေပြီးတော့ဘယ်လို application တွေဘယ်လို tips and tricks တွေဘယ်လို online ကနေပြီးတော့ mobile app နဲ့ငွေရှာတဲ့နည်းလမ်းတွေကိုကျွန်တော်တို့ဆက်ပြောအောင်လဲဆိုတာလေးကိုစောင့်ကြည့်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ channel ကို subscribe လုပ်ပြီးတော့မှအားပေးကြလို့ရပါတယ် notification bell လေးကိုလည်းနှိပ်နေထားပါတော့အဲ့တော့ဒီ video လေးကကိုယ့်အတွက်အကျိုးရှိရဆိုလို့ရှိရင်ကျွန်တော် like လေးပေးကြလို့ရပါတယ်ဒါကတော့ကျွန်တော်တို့ရဲ့အသစ်လာမဲ့ DBS မြန်မာရဲ့ program တွေကတစ်ခုပါအခုဒီ mobile monday ဖြစ်ပါတယ်တခြားအများကြီးကျွန်တော်လာရရှိပါသေးတယ်အဲ့တော့စောင့်ကြည့်ပေးပါပြီးရင် YouTube maker စတဲ့ကိုလည်း join ကြဖို့အားလုံးဖိတ်ခေါ်ပါတယ်အရန်တန်တဲ့ဈေးနှုန်းနဲ့အရန်များတဲ့သင်ခန်းစာတွေကျွန်တော်ထည့်ပေးထားဖြစ်တဲ့အတွက်အခုနေ join လို့ရှိရင်အခုစလို့ရပြီ okay အဲ့တော့ join ပြအောင် join လိုက်ပါ okay အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေ